တဲ့ခံကိုယ်ကံလေးကိုပြန်ရောက်တော့ည10နာရီထိုးလူပြီးဖြစ်ပါလေ။သူအိတ်မပြောနိုင်ပါဘူး။သူ့ရဲ့ဗီးတက်ကရင်ဘူးလေးနဲ့ခဏခဏမျက်နှာတက်ကံကလေးကြာရရမြနေရာလေးမှာခောက်တော့ခောက်ပြန်လမ်းလျှောက်ရင်းသူနဲ့အခန်းကြီးရင်းနေထံကညညကြားရတဲ့အတန်တွေကိုမကြားတစ်ချက်ကြားတစ်ချက်ဖြစ်နေပါလေ။သူ့အောက်ထပ်ကဖာရစီစေးချောင်းသားဟာသူ့ရဲ့ရေဒီယိုကိုကလေးလျက်တစ်ဖက်ခန်းကဇင်းရင်ကင်ဇေးကလေး James Crockett ကတော့ဖနက်စေးတိုင်ရင်ပြင်းပြင်းကြီးလေချွန်လျက်ပင်စင်စားပြီးလေဇေးကြီးမစ္စတာ Garvin ဟာသူ့ရဲ့မျက်နှာသစ်ခွက်ကိုရေးဖြည့်ဖို့လေကားကိုတက်ကြွီကြွီမြီအောင်ဆင့်သွားလျင်ပေါ်ကတော့ညနေကသူကြုံခဲ့ရတဲ့စိတ်လှုပ်ရှားစရာတွေနဲ့နဗန်းလုံးလျက်ရှိနေပါတယ်။နောက်ဆုံးမှာသူအဝတ်လဲပြီးအိယာတွေကိုဝင်လဲလိုက်ပါတယ်။သူ့မှာတွေးတောစရာတွေကခေါင်းထဲမှာပလုံစီထနေပြီးလှုပ်စရာအလုပ်တွေအတွက်စိတ်တက်ကြွလျက်ရှိနေရာတညာလုံးကောင်းစွာအိတ်မပြောနိုင်ပဲရှိလေသည်။နည်းနည်းအာယုံတက်ရဲ့လင်းရောင်ကြီးမြင်ကလေးတွေဟာအိမ်ခေါင်မိုးပေါ်ကိုတန်းပြီးအိမ်ကန်းပြတင်းမှုန်ညင်းညစ်တီကြားကစိတ်ဝင်လာတဲ့အခါသူ့မှာဝမ်းသာသွားပါတယ်။အိမ်ကြီးကတနေ့လုံးဘုန်းနန်းသာစတိုးမှာသူ့အတွင်းနဲ့သူစိတ်ပင်ပန်းပြီးနေခဲ့ပါတယ်။လီနာအန်ဒါဆန်ကစားတောက်ဆိုင်ဘက်ကသူ့အတွက်နေလဲသာယူလာတော့သူကခါတိုင်းလိုအားရပါးရမစားတာကိုလီနာကသတိပြုမိပြီးသူနဲ့ဘာမှမဆိုင်သလိုတည်တည်ငြိမ်ငြိမ်နဲ့ဝတ်ပေါင်ကြောင့်မကြိုက်ဘူးလားလို့မေးပါတယ်။ပေါ်ကသူ့အတွင်းနဲ့သူငင်းနေရတာတရိယာကမော့ကြည့်လိုက်ပြီးတော့အာယူပြုံးပြလိုက်ပါလေကြိုက်တယ်ဒီနေ့သာတိတ်စားမနေလို့ပြန်ပြောပြီးမင်းကပေါ်မှာကောင်းလုံးပါလေဖဲရစ်ကနေလဲစားရမယ်လို့သာပြောတာတကယ်တော့မင်းကကောင်းကောင်းမွန်မွန်လုပ်ပြီးမှဖြစ်တာဟုဆိုလိုက်ဤဒါကနေလဲစားအစ်မမဟုတ်တော့ပဲရှင်အတန်းညံပေါင်ပေါင်းလောက်နဲ့ဘသူဝါပါမလဲရှင်ညနေစားတော့စားသေးတာပဲမို့လားပေါ်ကမငင်းသူ့မှာတွေးစရာတွေတပြုံကြီးရှိရာကဒီနာကအခုလိုလာရပ်ပြီးသူ့ကိုစကားပြောနေတာကိုသဘောကျမိပါလေ။သူပြောနေပုံကပေါ့ပေါ့ဆဆမဟုတ်။စိတ်ထဲကမပါပါမယ်လို့ခက်တင်းတင်းခက်မှန်မှပြောနေရတယ်လို့ပုံမျိုးဖြစ်ပါလေ။ပေါ့ကိုသူကစကားမပြောဘဲသူ့ကိုစိုက်စိုက်ကြည့်နေတတ်တဲ့အတွက်ကြားလာတော့ရင်းနှီးမှုရသွားတယ်လို့ရှိသဖြင့်သူကစပြီးစကားပြောလိုက်ခြင်းဖြစ်ပါလေ။တယောက်နဲ့တယောက်အပေါ်ကင်းမဲ့တဲ့အဖြစ်ကိုရိပ်မိကြပြီးဘဝတူချင်းရင်းနှီးမှုဖြင့်စကားပြောခြင်းလည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်ရှင်တဲကူကမှတယောက်တည်းနေတာတင်နေဟုတ်တယ်မင်းရောအင်းကျမအင်မတန်ကံကောင်းပါတယ်ဟုဆိုကကြွားဝါသည့်အရေးရောင်ကလေးများသူ့မျက်နာသို့တန်းလာပြီးကုံစင်းလန်းကုံမြင့်မော်ဟာမိတ်ဆွေတယောက်ရဲ့အိမ်မှာအခန်းနှခန်းနဲ့အင်မတန်ကောင်းတဲ့နေရာတခုရထားတယ်လို့ပြောလိုက်ပါတယ်ဒါဆိုမင်းဟာတော့ကိုတာဝန်ကြီးတာပဲလီနာကခေါင်းငိမ့်ပြပြီးတစ်ဖက်ကိုလှည့်သွားတယ်။သူ့ရဲ့ညိုမောင်တဲ့မျက်လုံးတွေဟာတစုံတစ်ခုသောဘဝရဲ့အဆုံးရှုံးကိုဖော်ပြလျက်ရှိဟန်တူပါလေ။ရပါတယ်ကျွန်မအလုပ်ကြိုးစားလုပ်တာပဲ။ညစာတမင်းစားပွဲကြီးတွေပါလေရှင်ကျွန်မထွက်ထွက်အလုပ်လုပ်တာပဲ။အခကောင်းကောင်းရတယ်ရှင်။ဘောကမင်းတခြားလူတွေလိုကာပွဲလိုရုပ်ရှင်လိုပါတော့မသွားဘူးလားလို့ဆက်ဆုလိုက်ပါလေ။လီနာကဆက်ခနဲ့ပခုံးချီလိုက်ပြီးအဲ့ဒါတော့ကျွန်မမသွားဘူးလို့ပြောလိုက်ပါတယ်လီနာရှေ့တက်တဲ့ဝအမှတ်မတင်ငေးရက်နေပြီပေါ်တော့ပြီးသွားတဲ့ကော်ဖီပကံကိုယူပါမပြုံးချင်ပြုံးချင်ညော့ရဲရဲပြုံးပြလျက်စားတော့ဆိုင်ဘက်ကိုပြန်သွားပါတယ်ပေါ်နဲ့လီနာစကားရက်ပြောနေတာကိုဆိုင်ထဲမှာရှိတဲ့မျက်စိစူးရှာတဲ့တခြားမင်းကလေးတွေကသတိထားပြီးကြည့်နေကြတယ်အလုပ်ပါချိန်လည်းဖြစ်တဲ့အတွက်စားတော့ဆိုင်ဘက်ကိုလီနာပြန်လာတော့နန်စီဝီဆင်ဆိုတဲ့မိန်းကလေးတယောက်ကသူ့အနီးကပေါ်မိန်းကလေးကိုတရောင်နဲ့တွက်လိုက်တယ်။သူ့ရဲ့ဝတ်စုံကိုကပတ်အနီးပြောင်းဇာကွက်ချီအိတ်ကျယ်သီးတဲ့ရွက်ပြင်အုပ်ဖနက်တွန်နဲ့လှလှပပဝတ်ဆင်ထားတဲ့ကုံစည်းလန်းသူခက်လေလေတဲ့ကဖြစ်ပါလေ။သူကခေါင်းကိုမတိမတန်ငဲ့လိုက်ပြီးတွေ့လိုက်။မစ်အန်ဒါဆန်တို့ကတော့ဒီနေ့ဂီတတန်တန်အရှိကြီးတက်နေပါဘောလားလို့အတန်ဒီအတန်သားနဲ့ဆိုလိုက်ပါပဲ။ဒုတိယမိန်းကလေးကတဲ့နေဒူနေတယ်လို့အတန်ဒီအတန်သားနဲ့ပြန်ဆိုလိုက်ပြန်ပါတယ်တခြားတယောက်ကလည်းဒီနိုင်ညီဆန်နေရာကြီးကျုံးညီခိုင်းနေတာလားဟင်လို့ပြုံးပြဲပြင်းနေနောက်တယ်ပြီးတော့သူတို့တခစ်ခစ်ရေကြပြီးနန်စီဝီဆန်ကသူ့ထက်ကဲပြက်လုံးထုတ်ဖို့အားထုတ်တဲ့အနေနဲ့ဒီနိုင်သတိထားဟဲ့တခါသေးဘူးရင်ပြင်ဖို့တော့နားလည်မှာလို့ချိုသာစွာဆိုလိုက်ပါတယ်အားလုံးကြောင်အံ့အံ့ဖြစ်ကတိတ်ဆိတ်သွားတယ်မ
မိန်းကလေးတွေကုတ်လို့ခွင်ကိုပြန်ဝင်သွားကြပြီ။အတော်များများကနန်စီကိုမျက်စောင်းထိုးလိုက်ကြတယ်။သူတို့ပြောနေကြတာကိုကြားဟန်လက္ခဏာမပြတဲ့လီနာကတော့သူ့ရဲ့စည်ရင်းတွေကိုယူပြီးပေါင်းနေပါလေ။ခါတိုင်းဆိုရင်သူ့ဖော်တွေကဘလို့ပဲဆဆသဘောကောင်းစွာပြန်နေခြေပတ်တတ်ပြီမယ်။ခုဒီချိန်မှာကတော့သူဟာဘာမှပြန်မပြောပါဘူး။သူတို့ဘာတွေပြောနေကြပါလဲလို့ပေါ့ရဲ့စိတ်ထဲမှာသိကျင်မိပြီမယ်။မကြမီပဲမိပြောက်သွားပါလေ။သူ့မှာလူဝီဇာဘတ်နဲ့နောက်တစ်ချိန်တွေ့ဖို့မှာတပါဘာကိုမျှတကယ်စိတ်ဝင်စားလို့မရနိုင်အောင်ပဲစိတ်ထဲကမငြိမ်မသက်ဖြစ်တိုင်းတပတ်ဆိုတဲ့အချိန်ကုန်လွန်အောင်လက်ချိုးရည်တွဲရလျက်ရှိပြီပါလေ။နောက်ဆုံးမှာဗုဒ္ဓဦးနေကိုရောက်လာပြီးတိုက်ပွဲဝင်ဖို့အတွက်မောင်းတင်ထားတဲ့ပေါ့ရဲ့စိတ်တွေဟာမကြခင်တွေ့ရတော့မယ်စိတ်လှုပ်ရှားမှုကုန်လွန်စေခဲ့ပြီးမတ်ဘူလီယန်နဲ့ခုနှစ်နာရီမှာဘူနန်သာရှိမှတွေ့ဖို့ချိန်ထားခဲ့တဲ့အတိုင်းအလုတ်ပိတ်ချိန်မှာအစောဆုံးထွက်သူတွေနဲ့ရောနှော်ပြီးထွက်ခဲ့ပါတယ်မတ်ဘူလီယန်မရောက်သေးတာနဲ့ညနေချင်းဆိုင်ပလက်ဖောင်းပေါ်ကဓာမီးတိုင်တိုင်အောက်ကိုသွားရပ်ပြီးလမ်းရဲ့အထက်အောက်ထိပ်ဖက်တွေကိုတမျောမျောစောင့်နေပါတယ်တခြားအလုပ်သမားတွေကလည်းတယောက်ချင်းတချို့လည်းအတွဲနဲ့လက်မောင်းချင်းချိတ်ကစကားပြောပြောနဲ့တချို့ကတော့တရုတ်ကတဝက်ပိတ်ဆိုင်တကားကထွက်လူတန်းကြီးရဲ့နောက်ဆုံးလောက်မှာလီနာအသည့်ရောင်လုံးဝမရှိတော့တဲ့အုတ်ထုတ်ပြအညူလေးကိုသူမရဲ့တောက်ပါတဲ့သဘင်လေးပေါ်ကိုအုပ်ပြီးခန့်ငန့်ငိုင်စောင်းကမိုးကအင်ကြီးဝိ့၍တယောက်တည်းထွက်လာပါလေသူ့ရဲ့အဝတ်စားတွေကရိုးရိုးပဲဖြစ်ပေမဲ့လို့သူ့ရဲ့လက်တွေကိုမိုးကအင်ကြီးအိတ်ထဲကိုနှိုက်ပြီးထွက်လာတဲ့အခါရင်အောင်ဖြိုးဖြိုးနဲ့အစ်အချိုးကျနာလာတဲ့သူ့ရဲ့ကိုယ်ကာယအလှအကျက်တည်းရရှိပြီးကြည်ကျင်စရာကောင်းလာပါလေ။ပေါ်ကငေးဆိုင်ကြည့်နေတော့မှဒီနာဟာရုပ်တရက်တစ်စုံတစ်ယောက်ကိုလက်ပြလိုက်တာကိုမြင်လိုက်ရပြီးလူအုပ်ထဲကအထုပ်အပိုးတွေသဲလာတဲ့ပုပုတုတ်တုတ်အမျိုးသမီးခက်ကြီးကြီးတယောက်ပေါ်လာတယ်။အဲ့ဒီမိန်းမကြီးကလီနာကိုချစ်ခင်စွာနှုတ်ဆက်ပြီးကုံစည်လန်းဆုံးစီတို့သူတို့အတူတကွရှောက်ထွက်သွားကြပါတော့လေ။ခဏတာမြင်လိုက်ရတဲ့ဒီမြင်ကွင်းကပေါ့ရဲ့ဘဝင်ကိုချမ်းမြေစေပါတယ်။ဒါပေမဲ့သူ့နာရီကိုကြည့်လိုက်တော့ခုနှစ်နာရီနဲ့မိနစ်20ရှိပြီကိုတွေ့ရတယ်။မတ်ဘူလီယာဘာဖြစ်လို့နောက်ကျနေပါလိမ့်။လမ်းအထက်အောက်တလှည့်စီကြည့်ကမတ်ဘူလီယာအလာကိုဆက်လက်ဆောင်ရင်းကစိတ်မရှိသလိုဖြစ်လာတယ်။ခုနှစ်နာရီခွဲတော့လဲမတ်ဘူလီယာကပေါ်မလာတဲ့အတွက်စိတ်မရှိစရာမှပူပန်စရာဆင့်လာပြီးနာရီကိုတစ်မိနစ်တစ်ခါလောက်ကြည့်မိပြီပါတော့နော်။နောက်ဆုံးမှာတော့သူမဆောင်နိုင်တော့ပဲမျက်မှောင်ကျုပ်ပြီးစာကြည့်လိုက်ပဲစီကိုခတ်တုတ်တုတ်လျှောက်ပြီးထွက်လာခဲ့ပါတော့လေ10မိနစ်လောက်အတွင်းမှာပဲသူရောက်သွားပြီးမတ်ကိုအလုပ်စပွဲမှာပဲတွေ့ရပါတယ်ပေါ့ကအရေးကြီးပဲဟေးဘာဖြစ်နေတာလဲခဏမလိုက်ဘူးလားလို့မေးလိုက်ပါတယ်မတ်ဘူလီယာလည်းပေါ့ကိုမြင်လိုက်ရတော့တိတိသာသာတွန့်ဆုတ်သွားပါတယ်သူဟာစုံဆိုင်ဆိုင်ဖြစ်နေပြီးနောက်ကိုအထိတ်တလန့်လှည့်ကြည့်လိုက်တာခတ်တိုးတိုးလေတံနဲ့ပြန်ပြောပါတယ်ကျွန်တော်အလုပ်ရှိနေတယ်ဗျမနိုင်နိုင်တော့ဘူးပေါ်ကမတ်ကိုအံ့အားသင့်လျက်ငေးဆိုင်ကြည့်နေပါလေသူ့ရဲ့လေးတန်းသူ့ရဲ့အမူအရာနဲ့သူ့မျက်နှာသားတွေဟာလုံးဝပြောင်းလဲသွားခဲ့ပြီဖြစ်ပါလေသူ့ရဲ့ပင်ကိုပေါ်ပန်းရှင်လန်းစွာနေတတ်တဲ့ဟန်ပန်အမူအရာတွေမရှိတော့ပါဘူးသူ့ကိုကြည့်ရတာတစုံတစ်ခုကိုစိုးရွံထိတ်လန့်နေသလိုမျက်လုံးတွေကလည်းစားကြည့်တဲ့အခန့်အတွင်းကြီးကန်းတောင်းမှုန်ကြည့်လျက်ရှိပါလေမတ်ကူလျာကတူတူလှုပ်ပါဗျလို့ရေရွတ်လိုက်ပြီးပေါ်အနည်းကိုကတ်လာကအရေးတကြီးခတ်တိုးတိုးလေတံနဲ့ခင်ဗျားကိုစကားပြည့်ရတာစိတ်မကောင်းဘူးဗျဒါပေမဲ့အမှန်ကကျွန်တော်မစင်စားဘဲနဲ့အပြောသဘောဝင်ပြီးလုပ်ခဲ့မိတာဒီကိစ္စထင်သလောက်ပြောစရာမကောင်းလာဘူးလို့ဆိုပါလေဘာဖြစ်သွားတာလဲဗျမကလေတံကိုပိုးနှိမ်ပြီးကျွန်တော်ပြောလို့မဖြစ်ဘူးဗျဒါပေမဲ့ဒီမှာကျွန်တော်စကားကိုနားထောင်ပါခင်ဗျားလည်းဒါကိုရပ်ပြလိုက်ရင်ကောင်းမယ်ကျွန်တော်ဒီထက်ပိုပြီးမပြောနိုင်ဘူးကျွန်တော်အတီးပြောတာပါတသက်နဲ့တကူကျွန်တော်ဒီလောက်ဒီဒီတခါမှပြောဘူးပါဘူးတကယ်ပါလို့ပြန်ပြောပါလေအသက်ရှူသမင်ကြားရအောင်တိတ်ဆိတ်သွားတယ်ပေါ်ကကျွန်တော်ခင်ဗျားကိုလာတွေ့ပါဦးမယ်လေလို့ဖြင်းညင်းစွာပြောလိုက်ပါလေဘာကမျက်နှာလွှဲကောင်းရမ်းပြလိုက်ပြီးကျွန်တော်အလုပ်ကိုမျိုးပြင်ပဲပြောင်းလိုက်ပြီး red two ဆိုတဲ့နေရာကစာကြည့်တိုက်ကိုသွားရမယ်ဒီတစ်ပတ်ကုန်ရင်သွားရမယ်လို့လေးတန်းခတ်တင်းနဲ့ပြောလိုက်တယ်အတော်ကြီးကြောင့်တိတ်ဆိတ်ငြိမ်သက်သွားပြန်ပါတယ်။ပေါ်လက်ချင်းတွေကိုရိတ်စားမိပြီးပြင့်သက်တစ်ချက်ဖြည်းဖြည်းရှိုက်ပြီးထုတ်လိုက်ပါတယ်။တကယ်ဆိုတော့သူဟာမတ်ရဲ့
ပူပေါင်းကူညီမှုကိုနှိမ့်အားထားခဲ့ရတာတော့မဟုတ်ပါဘူး။ဒါပေမဲ့အခုသူ့မှာတယောက်တည်းသာရှိတော့မှာပါ။အခုမှဘူလီယာတက်ဦးပြောင်းသွားတာကိုကြည့်ပြီးသူလည်းမလွဲမသွေရင်ဆိုင်ရမယ်မမြင်နိုင်တဲ့အမောင်တို့အန်ဒီရယ်ကိုပထမဆုံးအကျင်အနံ့ရကသူ့ရဲ့စိတ်တက်ပြီးရုတ်တရက်ပြိုဆင်းသွားတာကိုတတိပြုမိပါလေ။မင်းကမောင်များစွာသူ့နှုတ်ဖြားအထိတက်လာကြပါလေ။ဒါပေမဲ့မကူလီယာဟာသူနဲ့စကားပြောနေရတာတောင်ကြောက်နေပြီဆိုတော့သွားစေခြင်းနေပါပြီ။ဒါကြောင့်သူလဲလက်ကမ်းပေးလိုက်ပြီးခမရကိုဘေးဥဒုက္ခနဲ့ဆွတ်သွင်းမိတာစိတ်မကောင်းပါဘူးဗျာ။ခမရလှုပ်ပေးခဲ့တာတွေအတွက်ကျေးဇူးတင်ပါတယ်။ကဲသွားမယ်ကျွန်တော်တို့တွေ့ကြအောင်မယ်လို့မျှော်လင့်ပါတယ်လို့နှုတ်ဆက်လိုက်ပါတော့လေ။အဲပြီးတော့သူလဲခြာကနဲ့လှည့်ကစားလိုက်တဲ့ကထွက်ပြီးအနည်းဆုံးလမ်းပြီးတယ်လီဖုန်းယုံကိုလာခဲ့ပါလေအချိန်မီပါလေဦးမယ်ကြီးကျိုးနဲ့ဆွတ်ထားတဲ့အနားခွေလိတ်နေတဲ့တယ်လီဖုန်းလမ်းညွန်စာအုပ်ထဲမှာအရေးတကြီးလက်ညှိုးထောက်ပြီးလိုက်ရှာတော့သူ့လိုတဲ့နံပါတ်ကိုတွေ့ပြီးပတ်စံနှစ်ပြားကိုအပေါက်ထဲကိုထည့်လိုက်ပါလေတယ်လီဖုန်းကမပြီးနိုင်အဆုံးအထိမြည်နေပြီးမှတစ်ဖက်ကထူထန်ကြားပါလေရိုင်းရဲ့ဥက္ကလာခမရအဟုတ်ကဲ့ရိုင်းရဲ့ဥက္ကချက်စကားပြောနေပါလေခမရအရင်တစ်ဖက်ကသူတို့ဇဝဲကိုစောင့်နေဇဝဲတို့ရဲ့အတန်းကိုသူမှတ်မိပါလေ။အာမစ္စလူဇာဘက်ရဲ့မိတ်ဆွေတယောက်စကားပြောနေတာပါ။သူ့ကိုဒီနေ့ည9နာရီမှာတွေ့ဖို့ချိန်ထားတယ်။သူ့ကိုပြောပြပါဗျာကျွန်တော်ကိစ္စတခုနဲ့နောက်ကျနေလို့လို့။အဲ့ဒါအခုပဲလာနေပြီစောင့်ပါလို့ဇဝဲတို့ကမစ္စဘက်ဒီမှာမရှိဘူးဗျာဝမ်းနေပါလေလို့ပြန်ပြောပါလေ။ဒီနေ့ညနေသူမလာဘူးလား။ခိုင်းလို့ပဲလာပြီးနိုင်ဝဲလောက်နေပါလေ။၈နာရီလောက်ကပြန်ထွက်သွားပါလေဗျာ။ပေါ်ကတယ်လီဖုန်းကွက်ကိုချိန်မှပြန်ချိန်ထားလိုက်ပြီးခဏလောက်စဉ်းစားကတယ်လီဖုန်းယုံလေးတွေကထွက်လာခဲ့ပါလေ3မိနစ်လောက်ကြာတော့သူဟာပန်းညံကိုရောက်ပြီးဒဏ်ရထားတစ်စီးကိုတက်စီးပြီးပေါ်လောက်ကုန်းစီကိုတန်းလာခဲ့ပါလေအဲ့ဒီကုန်းပေါ်ကအစွန်ဆုံးအိမ်ကြီးရှိကိုရောက်တော့သူ့ရဲ့နာရီက7နာရီခွဲကိုပြနေပါလေအိမ်ရှိမျက်နှာသာဟာမှောင်နေပါလေဒါပေမဲ့အပေါ်ဒက်ဘေးပြတင်းတစ်ခုမှမီးအောင်မြင်နေရပါလေပေါ်လေတကားကိုပွင့်ပြီးအဝင်လမ်းအတိုင်းလျှောက်ခဲ့တယ်ပြီးတော့သူ့စိတ်ကိုသူတင်းပြီးဘေးဘက်ကိုပတ်လျှောက်သွားပြီးအိမ်နောက်ခွေးတကားတစ်ခုကိုခောက်လိုက်ပါလေချက်ချင်းဆိုသလိုပဲအိမ်ထဲကခွေးအောင်တန်ကြားရပြီးအိမ်တော်ထိန်းသိမ်းသူရဲ့အဝတ်နဲ့ကိုဝတ်ထားတယ်အသက်50လောက်ပိန်ပိန်ပါပါအိမ်တရင်ရရအမျိုးသမီးကြီးတယောက်ကတကားကိုလာပြီးဖွင့်ပါတယ်ကျွန်တော်မစ္စလူဝီဇာဘက်ကိုတွေ့နိုင်မလားလို့ပါအမျိုးသမီးကြီးကပေါ်ကိုခြေစုံကောင်းဆုံးကြည့်လိုက်ပါတယ်ခေါင်းကိုက်လို့ဆိုပြီးတဲ့အိမ်နေတယ်ဘောကခဏလောက်ဆင်းလာပါလို့ပြောပြပါလားဗျာကျွန်တော်သူ့မိတ်ဆွေပါလို့ဇွတ်တင်ပြောပါတယ်မျိုးသမီးကြီးကခေါင်းရမ်းပြပြီးဝမ်းနေပါတယ်မိတ်ဆွေရဒီထိလိုက်မလာရပါဘူးဒီအိမ်ကြီးရဲ့အစည်းကမ်းတစ်ခုဖြစ်ပါတယ်လို့ဆိုလိုက်ပါတယ်ထို့နောက်ဝမ်းနေကြောင်းထပ်မံပြောတာကားကိုပိတ်လိုက်ပါတယ်ပေါ်လဲစိတ်ပြက်သွားတယ်ဒါပေမဲ့သူအရှုံးမပေးသေးပဲလူဝီဇာကိုမဖြစ်ဖြစ်တဲ့နည်းနဲ့တွင့်မယ်လို့တန်ဋိဌံချလိုက်ပါတယ်ညဟာကြည်လင်အေးမြကလေးကျယ်ရည်တလဲလဲတောက်ကတလောကလုံးမှုံဝါဝါလင်းလျက်ရှိပါတယ်။ကောင်းငင်ကြည်လင်လျက်နှင်းဆက်များခဲမဲ့နမိတ်အဖြစ်သိရွယ်များကြွေထားလျာပေါ်အိမ်ရှိဘက်သို့လှည့်၍လာခဲ့ရာတွင်ခြေလှမ်းတိုင်းခြေလှမ်းတိုင်းသိရွယ်တန်တချွတ်ချွတ်ညီလျက်ရှိလိမ့်ကြီး။ဤနေရာတွင်မီးလင်းနေသောပြတင်းပေါက်ကြဲကြီးတစ်ခုမှာညအလှကိုကြည့်ဖို့လာတော့မသိ။ခန်းစည်းများပိတ်မထားသဖြင့်အတွင်းကလူများကိုမြင်နေရသည်။တယောက်မှာရေကင်တစ်ဘက်ကစားထွက်ထဲ့စဉ်သူမြင်ဘူးလိုက်သည်အင်းရှင်လူကြီးဖြစ်ပြီးနောက်တယောက်မှာမုံမုံရင်ရင်နဲ့သဘောထားကောင်းပုံရသောသူ၏ဇနီးဖြစ်ကြောင်းသိတာ၏နောက်တစ်စုံတွဲမှာဧည့်သည်များဖြစ်ကြဟန်လူဝေသည်သူတို့အားလုံးသည်အိန္ဒိယရာတန်စာစင်ထားသောဧကန်အတွင်၌ထိုင်လျက်ရှိကြသည်အားလုံးပဲညနေအပြင်ထွက်တဲ့အခါဝတ်တဲ့ဝတ်ကောင်းစားလာနေနဲ့ဖြစ်ပါတယ်ပေါ်ဟာပန်းယုံတွေကိုကွဲပြီးသူတို့ကိုစောင့်ကြည့်နေမိပါတယ်ကြက်တရေရှိလားတန်ကြာလှပါတယ်သူရဲ့ရင်ထဲမှာစစ်ခင်းလျက်ရှိတဲ့ရင်နာရတဲ့ဒေါသမျိုးအညစ်အကြေးတွေနဲ့ကတော့ကြွာချဝေးလံလာပါလေသူတို့ရဲ့ဘေးမှာဖဲကစားတဲ့ဇပွဲတစ်ခုချထားတယ်သူတို့စကားပြောလိုက်ကြရည်လိုက်ကြနဲ့အေးအေးလူလူလုံနေကြပုံကိုထောက်ရင်တော်တော်မိုးချုံမှပြီးကြမယ်လက္ခဏာရှိတော့ပေါ်လဲအတော်ကြအောင်ပဲစောင့်ရတော့မယ်လို့စိတ်နှလုံးဒုံဒုံချထားလိုက်ပါတယ်ဟဲ့ဒါပေမဲ့အမောင်ရေးစီကရုတ်တရက်လေးလံတဲ့ခြေတံတွေကြားလိုက်ရတဲ့အတွက်ထိတ်လန့်ကခြာကနေလှဲ့ကြည့်လိုက်တော့သူဟာပလိတ်အရာရှိတယောက်နဲ့မျက်နှချင်းဆိုင်လျက်သာတွေ့လိုက်ရပါတော့လေအပိုင်း73ကတော့ဒီမြပါပဲဒီဗီဒီယိုနဲ့ပတ်သက်ပြီးမိတ်ဆွေတို့အနေနဲ့
ဝေဖန်စရာအကြံပြုစရာရှိမယ်ဆိုရင် comment မှာရေးထားခဲ့လို့ရပါတယ်ဒီ video ကိုသဘောကျတယ်ဆိုရင် like ပေးခဲ့လို့ရပါတယ်အပန်းမကြည့်ဘူးဆိုရင် subscribe button နှိပ်ခဲ့လို့လည်းရပါတယ်ခင်ဗျာ video ကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကိုစိတ်နှပြချမ်းသာကြပါစေ